ကဲဒီနေ့ကတော့ကျွန်တော် vlog ပေါ့နော် vlog vlog နေရာကြီးတော့ share ယူပါနော်ကျွန်တော်ညီလေးရိုက်ရမ်းမိုက်ပါတယ်ကျွန်တော် location တော့မပြောပြဘူးသူ့ဝက်ချက်ဟာ location သူ့ဝက်ချက်ကို location လို့ဝက်ချက်ကင်မရာသွားရရှောက်လမ်းပေါ့ဒီပေါ့ပြီးတော့ကင်မရာတီးပါပါ Hello ဒီနေ့ကတော့ဒီတန်းပါပြီ Yes ဒီတန်းနေဖြစ်ပါတယ်ပါအောင်ပြောလို့အပေါ်ရန်တို့ဒီတန်းတို့နေပါနော်ကျွန်တော်ကိုကြီးနဲ့ကျွန်တော်ညီလေးအရန်ချောနေပါတယ်ပြောရချင်းဖွဲ့ပါနော်ဟုတ်ပါတယ်ခဏနေနင်းနာရှိမှာပါဒီမှာဘာလုပ်မှာလဲပြေးမှာမပြေးနဲ့ပြေးတိုးမှာပဲပြေးကိုလေးကလွယ်ကိုရဲဒီအင်ဂျင်ဝင်ဖြစ်ပုံကိုပြောပြပါကျွန်တော်ကတော့ဒီလိုလေးကိုရီးယားကျောင်းသားလေးနဲ့တူမလားကိုကိုထားတယ်ဒါပေမဲ့ဟုတ်ပါလို့ကိုကြီးပြောတာသင်ဥစရာနဲ့တူတယ်ဒီတက်ပါတယ်ကြောက်တပတ်စီတက်ပါဆိုသူထွက်လာခုနေ့ကကျွန်တော်တို့ရွှေနေမန်နေဂျာအခုတော့ကနေပါတယ်ဒီအင်ကြီးကိုပေါ့နော်ဒီပထမဒီလိုဝက်လာဟုတ်တယ်အင်ကြီးဆယ်ဝက်လာလို့ကျွန်တော်မနေပြောပြီးတော့ဒီပေါ်လေးထက်ခိုင်းပေါ့နော်ကျွန်တော်ဒီတော့ခင်းလိုက်ပုံပေါ့နော်ပန်းလေးနဲ့အဲ့ကောင်းပါလားအော်ဘယ်ဟုတ်နေလဲ။ဒါတော့ဘိုးဘိုးရဲ့ဗက်ကတ်ထန်တာနဲ့ဟုတ်။ဒီတက်၄၅လေး20ဒီနဲ့16 8လေးဘယ်လောက်ဟမ်16 8လေး၄တက်နဲ့ကော16 8လေးဘယ်လောက်လဲ128မဟုတ်ဘူးနဲ့ဟုတ်တယ်ဟုတ်လားမှန်လားရှိတယ်တိုင်းကပတ်ပါရဆက်တယ်တိုင်းကပြောရင်အဲဘာမှမရှိရဘူး။ဟာလား။ငါလေ။ငါ7500ကိုရမ်းပြေးမလို့။ဘာလို့ပြေးပါလဲ။ဒီပြေးမှပြေးချင်းကြည့်နေ။ပြေးရအောင်။ဘာလို့ပြေးမှလဲ။ဟာ?ဘာလို့ပြေးမှလဲ။အဖအစင်လာရှိရတော့ကိုရမ်း။ကျွန်တော်အကောင်းကြီးရိုက်ပြီးပြေးရအောင်လမ်းလျှောက်တော့ခွန်းရနော်။ကျွန်တော်ရိုက်ထားမှကြည့်။ဘာလို့အခုမှပြေးရလဲ drone နဲ့လေ။ No no no။ဒီမှာလိုက်နေမလားပြရမယ်။ပုံမှန်တော့မချောဘူး။ဟုတ်ပါရဲ့။အလီအလီအလီ။အလီသွားမေး။ဖြည်းဖြည်း။ဘယ်ချောင်း။ဖြည်းဖြည်းပြီ။ရှုပ်ခဏလေး။ရှုပ်ခဏလေး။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 ဟာတော့ချောင်း။ဟိုး။စဉ်းစားမလား။လက်တွေပဲချီးနေတော့အဲ့မှာဆူလိုမိုးရှင်းမှာပေါ်လာတာပါ။ဒါ minimum view ပေါ့ minimum view ကနေရိုက်ကတ်ချက်ဟုတ်ပါကတ်ချက်ကတ်ချက်မှရေးပေါ့ minimum view ကနေရိုက်ကျွန်တော်ကြည့်လိုက်ဘာမို့ကြီးနေရကြီးနေငါဒီလိုလိုချင်တယ်ကြီးနေဘယ်လိုအရေးကဖြောင်းမြန်ကွာတည်တဲ့လမ်းလျှောက်နေကောင်းဖုန်းနဲ့ရိုက်တယ်ကျွန်မင်းသားပို့နေပါပြီ။အဲ့ဒါမဟုတ်ဘူး။အော်ဗီမလာ။ Oh my god ။ကွာလေ။ကွာဒီတော့ရေးပါ။ဒါကျွန်တော်တို့အခုပေါ့နော်ကျွန်တော်တို့ဒီရောင်းဝကလေးရင်နဲ့ကျွန်တော်တို့ဒီဟိုရောက်နေရပါဘူး။ဒူဘိုင်းဟယ်လီကော်ပတာ။ဒူဘိုင်းနော်။ဒူဘိုင်းရဲ့ဟိုလိုဟိုတယ်ခေါင်းတွေအဲ့မှာကျွန်တော်လာရိုက်တာပါ။ဒါကတော့ကျွန်တော်တို့ကွာရန်နဲ့တည်တိုင်းရဲ့ချစ်စလာပါဘာလဲမာတော့အဲ့လိုမျိုးတွေပေါ့မယူမနန်းလေးတခေါက်တိတ်မပြည့်ဘူးကွာရန်မင်းသားလားမင်းသမီးလားကွာရန်ကမင်းသမီးမင်းရှင်နဲ့မင်းရှင်နဲ့တည်တိုင်းမင်းသားအောင်တည်တိုင်းမင်းသားဘီပါဒါဘီဘီနေရာလို့ပေါ့ဘီဘီရဲ့ဆင်းလဲပါပါဘီဘီရဲ့ဆင်းလဲပါပါမီနီမီဘီဘီနေရာဖြစ်ပါတယ်အဲပြေးပါမီနီပြေးပါပြီအခုတင်ဆက်နေရတော့ကျွန်တော်ဂျီနဲ့ဒီကံဖြစ်ပါတယ်ဖြစ်ပါတယ် MK ရယ် Legends ဂျီဟော MK ရယ် MK ရယ်